အားလုံးမင်္ဂလာပါဆရာတော်ဆိုင်ဖြစ်ပါတယ်စတီဒီဘက်မှာတော့ပေါ့နော်ဒီကိုထိန်နဲ့ပေါ့နော်လက်နဲ့တစ်ဆက်တည်းပေါ့နော်ဆရာအခုပြထားတဲ့ဒီ Ragalan Sleeve design လေးကိုပေါ့နော်ဆရာတို့ဒီအင်ချီပုံစံတွေအတိုင်းပေါ့နော်ဆရာ design လေးယူပြပေးသွားမှာဖြစ်ပါတယ်ဒီဥစ္စာကိုပေါ့နော်ဆရာတို့ဒီပြီးခဲ့တဲ့ဗီဒီယိုရေးပေါ့နော် comment အောက်မှာရောဆရာ messenger တွေမှာရောပေါ့နော်ဒီခဏခဏလာမေးလို့ပေါ့နော်ဆရာဒီတစ်ပတ်မှာရွေးချယ်ပြီးတော့တင်ပေးလိုက်တာဖြစ်ပါတယ်ဆရာခါတိုင်းပတ်ကပေါ့နော်တင်ပေးမယ်ဆိုပြီးတော့ပေါ့နော်ဆရာတို့အချိန်မရတဲ့အတွက်ကြောင့်မို့ဆရာဒီတစ်ပတ်မှာတင်ပေးလိုက်တာဖြစ်ပါတယ်ပြီးလို့ရှိရင်ဆရာတို့ပေါ့နော်တင်ချင်တဲ့အင်ဂျီဒီဇိုင်းတွေလက်ဒီဇိုင်းတွေရှိရဆိုလို့ရှိရင်လေဆရာရဲ့ပေါ့နော်ဒီ comment အောက်မှာမှန်ခဲ့ဖို့မမေ့ပါနဲ့နော်โอเคဒါဆိုရင်ပေါ့နော်ဆရာရဲ့ဗီဒီယိုလေးကိုစလိုက်ကြအောင်ပါရင်ဆုံးပေါ့နော်ဆရာနေပြီးတော့ကိုသုံးပြတဲ့ပတ်တန်ကိုလိုချင်တဲ့ကိုရှိလေးတွေဘာလို့ထားမလဲဆိုဖြတ်ပြီးတော့ပေါ့နော်အရှင်းနောက်ပတ်တန်ရဲ့လက်ပတ်တန်ကိုမှာပေါ့နော်ဆရာလက်ရှိပတ်တန်ရဲ့ဆိုပြီးယူထားမှာဖြစ်ပါတယ်ပြီးလို့ရှိရင်ပေါ့နော်ဆရာတို့ step ဖောက်ဖို့အတွက်အရှိ level နဲ့နောက် level လေးကိုဘာလို့ထားမလဲဆိုရင်ဖောက်ပေးထားမှာဖြစ်ပါတယ်ဆရာတို့ပေါ့နော်ဆရာကတော့ပေါ့နော်ဒီမှာကဘာလဲဆိုရင်ပခုံးတောက်ပါတဲ့အတွက်ကြောင့်မို့ပေါ့နော်ဆရာပခုံးတောက်ကလေးကိုအရင်ဆုံးထားလိုက်မှာဖြစ်ပါတယ်ဟုတ်ပြီပေါ့နော်ဆရာကနေပြီးတော့အခုပခုံးတောက်ထပ်လိုက်တဲ့အချိန်မှာပေါ့နော်ရင်ကဖောင်းလာတဲ့အတွက်ကြောင့်မို့ပတ်တန်ယူတဲ့အခါမှာပေါ့နော်ဆရာအခက်အခဲဖြစ်မှာဆိုတဲ့အတွက်ကြောင့်မို့ပေါ့နော်ဆရာကဒီရင်တောက်ရဲ့ပေါ့နော်အလယ်မြင်လေးကိုမလုပ်ထားမယ်ဆိုလို့ရှိရင်ဆရာကနေပြီးခွဲထားမှာပေါ့နော်အဲ့တော့အရင်ဆုံးဆရာဒါကအရှိချန်နဲ့နောက်ချန်ပတ်တန်လေးဖြစ်ပါတယ်ပြီးလို့ရှိရင်တော့ပေါ့နော်ဆရာတို့ကနေပြီးတော့ပခုံးနဲ့လက်နဲ့တစ်ဆက်တည်း Ragalan Sleeve ကိုယူမှာဖြစ်တဲ့အကြောင်းမို့ပေါ့နော်ဆရာတို့ကဒီ level ပေါက်ဖောက်ထားတာရေပေါ့နော်ဆရာတို့ကဘာလုပ်လိုက်မလဲဆိုရင်တဝက်ကိုယူလိုက်မယ်ပေါ့နော်ဒါကတော့ဆရာတို့ပုံထဲမှာပြထားတဲ့အတိုင်းလေးယူပြပေးတာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ပေါ့နော်အဲ့ဒီအမှတ်ကလေးနဲ့ပေါ့နော်ဆရာတို့ကဂျိုင်းနဲ့ဘယ်လိုဆက်မလဲဆိုလို့ရှိရင်တော့ဒီဂျိုင်းကပေါ့နော် white ကလေးရှိရတွေ့လားမသိဘူးနော်ဒီမှာဆိုရင်ဂျိုင်း white ကလေးနဲ့အခုအထိဆရာယူလိုက်တဲ့ပေါ့နော်တဝက်ဝက်လိုက်တဲ့အမှတ်ကလေးနဲ့ပေါ့နော်ဘာလုပ်လိုက်မလဲဆိုရင်အခုဆရာယူတဲ့အတိုင်းလေးပေါ့နော်လမ်းပြီးတော့ဆက်ပြီးယူပေးရမှာဖြစ်ပါတယ်ဟုတ်ပြီပေါ့နော်အခုလိုမျိုးလေးရှေ့ချန်လေးကိုရောက်သွားပြီဆိုလို့ရှိရင်တော့ဆရာနေပြီးဘာလုပ်မလဲဆိုလို့ရှိရင်နောက်ချန်လေးသွားယူပါမယ်နောက်ချန်ကိုတော့ပေါ့နော်ဆရာနောက်ချန်ဒီပခုံးဆောင်ကနေပြီးအတွင်းထဲကိုဆရာကနေပြီးတော့4 cm လက်မနဲ့ဆိုတလက်မနဲ့4စိတ်ပေါ့နော်ဒါကတော့ပုံတင်မရှိပါဘူးပေါ့နော်ကိုအဆင်ပြေလို့စိတ်ချယူလို့ရပါတယ်ပြီးလို့ရှိရင်တော့ပေါ့နော်ဆရာအရှိချန်ဆက်တယ်လို့မျိုးပဲဒီရဲပေါ့နော်ဆရာကဘာလုပ်မလဲဆိုလို့ရှိရင်ခုနလိုပဲဒီဂျိုင်းဝိုက်ကလေးနဲ့ပေါ့နော်ဆရာကပြပြလေးခုလိုမျိုးလေးဆက်လိုက်မှာဖြစ်ပါတယ်ပြီးလို့ရှိရင်တော့ပေါ့နော်အဲ့ဒီဆွဲထားတဲ့ပေါ့နော်မြင်းရဲကိုပေါ့နော်ဆိုတော့တဝက်ပြန်ဝတ်ပါမယ်ဟုတ်ပြီနော်တဝက်ဝတ်ပြီးတော့ပေါ့နော်ဆိုတော့ကအပေါ်ကိုဘယ်လောက်တက်မလဲဆိုလို့ရှိရင်တော့ဆိုတော့ကစင်တီနဲ့ဆိုလို့ရှိရင်တော့ပေါ့နော်ဆိုတော့6စိတ်ကနေ9စိတ်ထိဘာလို့လို့ရလဲဆိုလို့ရှိရင်တက်လို့ရတယ်လက်မနဲ့ဆိုရင်တော့2စိတ်3စိတ်လောက်ပေါ့နော်တက်ပြီးတော့အခုလိုမျိုးလေး white လေးယူလိုက်မှာဖြစ်ပါတယ်ကြိမ်မှာပေါ့နော်အခုလိုမျိုးအဝိုင်းမကြိုက်ဘူးဆိုလို့ရှိရင်ခုနကတော့ဆရာယူထားတဲ့အတိုင်းလေးပဲအဖြောင့်လေးတိုင်းကတ်ကြီးလေးခိုင်းလိုက်လို့ရပါတယ်နော်ဟုတ်ပြီပေါ့နော်ဆိုတော့အရှိချမ်းကိုယူလိုမျိုးပဲပေါ့နော်ဆိုတော့အနောက်ချမ်းကိုလည်းအဲ့လိုမျိုးလေးယူပေးပါနော်အနောက်ချမ်းကိုလည်းဆိုတော့တဝက်ဝက်ပြီးတော့ဒီစင်တီမီတာနဲ့ဆိုရင်6စိတ်9စိတ်ပေါ့နော်အဲ့လိုလေးတက်လိုက်မယ်ဒီလက်မနဲ့ဆိုရင်တော့ဆိုတော့2စိတ်တောင်မှမဟုတ်3စိတ်လောက်တက်ပြီးတော့အခုလိုဆရာ white လိုမျိုးလေးပေါ့နော် white ကလေးယူပြီးတော့ white လေးရပါတယ်နော်ဒါမှမဟုတ်အဖြောင့်လို့ချင်နေဆိုရင်လည်းအဖြောင့်လေးယူပေးလို့ရပါတယ်ပြီးလို့ရှိရင်တော့ပေါ့နော်ဒီနှစ်ခုရောသွားမှဆိုတဲ့အတွက်ကြောင့်မို့အရှိချမ်းရဲ့အနောက်ချမ်းရဲ့ဆိုပြီးတော့ဆိုတော့ဘာလို့ထားမလဲဆိုလို့ရှိရင်ကိုယ့်ရဲ့တင်ငေသားလေးနဲ့ဘာလို့ထားပေးမလဲဆိုရင်မထားပေးမှာဖြစ်ပါတယ်ဟုတ်ပြီပေါ့နော်ပြီးလို့ရှိရင်ဆိုတော့ဒီနှစ်ချမ်းလေးပြသွားရင်ဆိုတော့လက်ပတ်တန်လေးယူလိုက်ပါမယ်အရှင်းနဲ့နောက်ဆိုပြီးမှတ်ထားပေးပါနော်ပြီးလို့ရှိရင်တော့ပေါ့နော်ဆိုတော့လက်ရဲ့အလယ်မကနေပြီးတော့ဟိုဘက်ဒီဘက်ကိုပေါ့နော်ဆိုတော့က9စိတ်ခွဲပေါ့နော်စင်တီမီတာနဲ့ဆိုလို့ရှိရင်လက်မနဲ့ဆိုလို့ရှိရင်တော့ဆိုတော့ဘယ်လောက်ယူမလဲဆိုရင်3စိတ်ဆိုပြီးဟိုဘက်ဒီဘက်ကိုယူလိုက်ပါမယ်ဟုတ်ပြီနော်ယူပြီးတော့ဘာလုပ်လိုက်မလဲဆိုလို့ရှိရင်အဲ့ဒီရဲ့အလယ်မြင်ကနေအောက်ကိုပဲဆိုတော့3စင်တီမီတာလက်မနဲ့ဆိုတလက်မလေးပြန်ပြီးတော့အဆင်မှာဖြစ်ပါတယ်ပြီးလို့ရှိရင်တော့ပေါ့နော်ဆိုတော့ကအဲ့ဒီခုနတော့ကဆိုတော့ဘာလုပ်ထားလဲဆိုရင်ဘေးကိုတစ်ဖက်တစ်ဆက်စီထွက်ထားတဲ့အမှန်ရဲ့ဒီပေါ့နော်အရှိချမ်းရဲ့ပေါ့နော်ဆိုတော့ဒီအခုလိုမျိုးဥစ္စာလေးနဲ့ကိုဘာလုပ်လိုက်မလဲဆိုလို့ရှိရင်နှစ်ခုကိုခုလိုလေးဆက်လိုက်မှာဖြစ်ပါတယ်ဘယ်လိုဆက်မလဲဆိုရင်ဆိုတော့တိတ်ကလေးကပ်ပြီးတော့ဆက်ပေးမှာပေါ့နော်ဟုတ်ပြီပေါ့နော်ဆိုတော့နောက်ချမ်းကိုလည်းခုနကတော့ငါဆိုတော့ပေါ့နော်ဘေးကိုခုနစိတ်ခွဲဘာလို့ထားလဲဆိုရင်ထပ်ထားတဲ့ Mac လေးနဲ့ပေါ့နော်နောက်ချမ်းရဲ့ပခုံးလေးနဲ့ဘာလို့လိုက်မလဲဆိုရင်ခုလိုလေးထိပြီးတော့ဒီလိုမျိုးလေးပေါ့နော်လက်ရဲ့ button လေးတိုင်းခုလိုလေးလာလုပ်လိုက်မှာဖြစ်ပါတယ်နော်ကြည့်ရဆိုရင်ပေါ့နော်အားလုံးမရစားလိမ့်မယ်လို့ဆင်နေနေမျိုးလင်းပါတယ်ပြီးလို့ရှိရင်တော့ပေါ့နော်ဆိုတော့ကနေပြီးဘာလို့လိုက်မလဲဆိုလို့ရှိရင်ခုနကတော့ငါဆိုတော့ပခုံးဆောင်လေးနဲ့ပေါ့နော်ခုနကတော့ငါဆိုတော့3 cm လက်မနဲ့ဆိုရင်တလက်မစင်တိုင်း Mac လေးနဲ့ခုလိုမျိုးလေးပေါ့နော် white ပြပြလေးခုလိုလေးလာပြီးတော့ဆက်လိုက်မှာဖြစ်ပါတယ်ပြီးသွားလို့ရှိရင်တော့ပေါ့နော်ဆရာတို့ကခုနကတော့ငါဆရာတို့ဘာလုပ်ထားလဲဆိုယူထားတဲ့အခုံးလေးတွေအတိုင်းပေါ့နော်အခုလိုမျိုးလေးကတ်ချီလေးနဲ့အရှိနောက်ကိုကိုက်ထုတ်လိုက်တော့မှဖြစ်ပါတယ်
ပြီးလို့ရှိရင်တော့ပေါ့နော်ဆိုတော့ခုနကတော့ငါပခုံးဆောင်လေးတွေတိုင်းပေါ့နော်ဆိုတော့ white လေးယူထားတဲ့အတိုင်းလေးပေါ့နော်ကတ်စီလေးနဲ့ခိုက်ထုတ်လိုက်တော့မှာဖြစ်ပါတယ်အခုလိုပုံစံလေးပေါ့နော်ပြီးလို့ရှိရင်တော့ပေါ့နော်ဆိုတော့ရင်ထိတ်ကနေအောက်ကိုပေါ့နော်9 cm လက်မနဲ့ဆိုရင်တော့3လက်မပေါ့နော်ဟိုဘက်ဒီဘက်ကိုချလိုက်ပါမယ်ပြီးလို့ရှိရင်တော့ပေါ့နော်ဆိုတော့အတွင်း channel ကိုတော့2 cm လက်မနဲ့ဆို6စိတ်ဆိုပြီးအခုလိုလေးထွက်လိုက်မယ်ဒီဘက်ကိုလေးဆိုတော့က2 cm လက်မနဲ့ဆို6စိတ်ဆိုပြီးတော့ပေါ့နော်အလယ်မြင့်ကနေဟိုဘက်ဒီဘက်ကိုထွက်လိုက်ပါတယ်ပြီးလို့ရှိရင်တော့ခါကဒေါင်းမတ်ကလေးနဲ့အခုလိုမျိုးလေးလန့်ဆက်လိုက်မှာဖြစ်ပါတယ်ပြီးလို့ရှိရင်တော့ပေါ့နော်ဆိုတော့ဒီဘက်ကပါလဲဆိုရင်ချုပ်စာဘက်ကအချမ်းလေးကိုအခုလိုမျိုးလေးပေါ့နော်ရင်ပုံစံလေး white ကလေးယူလိုက်မယ်ဒီဘက်ကတော့ပေါ့နော်ဆိုတော့ကပြပြလေးအခုလိုလေးဆက်လိုက်မှာဖြစ်ပါတယ်ပြီးလို့ရှိရင်တော့ပေါ့နော်ဆိုတော့ဒီမြင်လေးကကတ်ကြီးလေးနဲ့ကြိုက်ထောက်ရမယ်ပေါ့နော်ပြီးလို့ရှိရင်ခုနကတော့ဆိုတော့ကဘာလို့ထားလဲဆိုရင်တဝက်ဝက်ထားတဲ့မြင်လေးနဲ့ပေါ့နော်ဆိုတော့ကဒီဘက်ကနောက်ဆင်ရဲ့ဒီတောက်ကလေးနဲ့ကိုအခုလိုမျိုးလေးလမ်းဆက်လိုက်မှာဖြစ်ပါတယ်ဒီမက်ကလည်းပေါ့နော်ဆိုတော့ဘယ်လိုရမလဲဆိုရင်ကြိုက်ထောက်ရမှာဖြစ်ပါတယ်ဆရာပေါ့နော်ဒါလေးကြိုက်ထောက်လိုက်တဲ့ဆိုလို့ရှိရင်ဘာဖြစ်သွားမလဲဆိုရင်အချမ်းလေးတွေရောတော့မှဆိုတဲ့အတွက်ကြောင့်မို့ကိုမှတ်မိတဲ့တင်ငေးသားလေးနဲ့အခုလိုမျိုးလေးပေးထားပေးပါနော်အကယ်၍ပေါ့နော်ကိုကနေပြီးတော့တင်ချင်တာတခုရှိရဆိုလို့ရှိရင်အခုဆရာတင်ထားတဲ့ပေါ့နော်ဗီဒီယိုရဲ့ comment အောက်မှာမှန်ခဲ့ဖို့လည်းမမေ့ပါနဲ့နော်ဆရာရဲ့ပေါ့နော် online သင်တန်းတွေကိုလည်းစိတ်ဝင်စားရဆိုလို့ရှိရင်ဆရာရဲ့ပေါ့နော် page message နဲ့ဒီ comment အောက်မှာဒါမှမဟုတ်ဘူးဆိုလို့ရှိရင်လေဆိုတော့ပေါ့နော် Telegram ရဲ့ comment message အောက်မှာလေးလာပြီးတော့မေးလို့ရပါတယ်ခေတ္တဆိုရင်ပေါ့နော်ဆရာရဲ့ပြည်နယ်တနာဗီဒီယိုလေးကိုဆက်ပြီးတော့ကြည့်လိုက်ကြရအောင်ပါဟုတ်ပြီပေါ့နော်ဆိုတော့ကဘာလို့မလဲဆိုလို့ရှိရင်ဆိုတော့ကပိတ်ဆက်ကိုက်ပြီးတော့လက်ပတ်တန်လေးနဲ့ခုလိုမျိုးလေးသွားဆမ်းမယ်ပေါ့နော်ခေတ္တဆွေးပေါ့နော်ဆိုတော့နောက်ဆုံးချန်နေဆိုတော့ဘာလဲဆိုလို့ရှိရင်ဒီရဲ့ပေါ့နော် stick လေးဆွဲပြမှာဖြစ်ပါတယ်အရင်လဲလွယ်ကူတဲ့ stick လေးဖြစ်ပါတယ်ဆိုရင်တူတူအသေးစိတ်လေးတစ်ချက်လိုက်ကြည့်ပြပါနော်ဟုတ်ပြီပေါ့နော်အခုလိုမျိုးလေးပေါ့နော်အထောင်မြင့်ရောအလဲမြင့်ရောပုံမှာပေါ့နော်နှစ်ခုစုံမက်ကလေးစုပြီးသွားပြီဆိုလို့ရှိရင်ဆိုတော့အဲ့ဒီနံပါတ်စုံတဲ့နေရာကနေပြီးတော့အတွင်ထဲကိုဆိုတော့ကအနောက်ချမ်းရဲ့အဖြေပေါ့နော်နောက်ချမ်းလည်းပဲတိုင်းလို့ရတဲ့အဖြေလေးလာမှတ်မယ်အဲ့ဒီနောက်ချမ်းတိုင်းလို့ရတဲ့အဖြေကနေမှာပေါ့နော်ဆိုတော့ဒီဘက်ကိုဆိုတော့ကအရှိချမ်းတိုင်းလို့ပေါ့နော်ရတဲ့ level အဖြေလေးကိုလာပြီးတော့မှတ်လိုက်ပါမယ်အဲ့ဒီပေါ့နော်အရှိချမ်း level အဖြေကနေပေါ်ကိုဆိုတော့နေပြီးတော့5 cm လက်မနဲ့ဆိုရင်တော့2လက်မဆိုပြီးခုလိုလေးတက်လိုက်ပါမယ်ဟုတ်ပြီနော်။ဘာလို့လဲဆိုရင်5 cm လက်မနဲ့ဆို2လက်မပါအဲ့ဒီဆုံတဲ့အမှတ်ကနေလေ0အတွင်းထဲကို5 cm လက်မနဲ့ဆို2လက်မဆိုပြီးခုလိုမျိုးလေးလာပြီးမှတ်လိုက်မယ်။မှတ်ပြီးတော့ပေါ့နော်အဲ့ဒီနှစ်မှတ်ကိုဘာလို့လိုက်မလဲဆိုလို့ရှိရင်0ကပေကွေးလေးနဲ့ခုလိုလေးဆက်လို့လေးဆက်ပေးရမှာဖြစ်ပါတယ်။ပြီးလို့ရှိရင်တော့ပေါ့နော်ဆရာကဒီမှာ step ပြပမာဏကို3 cm လက်မနဲ့ဆို1လက်မဝင်ချင်းယူထားရဲပေါ့နော်ဒါမှမဟုတ်ဘူးပေါ့နော်ကိုကအပြားကြီးစင်းနေဆိုရင်ကြီးစင်းတဲ့လောက်ကလေးဘာလို့ပေးလို့ရလဲဆိုယူလို့ရပါတယ်။ဆက်ဒီမှာတော့ပေါ့နော်3 cm လက်မနဲ့ဆိုရင်တော့1လက်မလေးယူထားပါတယ်။ဟုတ်ပြီပေါ့နော်အခုလိုမျိုးအဝိုက်ကလေးတိုင်းပေါ့နော်ဆိုတော့နေဘာလုပ်မလဲဆိုရင်နောက်ချင်းရေးပေါ့နော်လေပင်ပပမာဏလေးအရင်ဆုံးလာမှတ်ပါမယ်ဒီအဝိုက်ကလေးတိုင်းပေါ့နော်အဖြောင်းနိုင်မျိုးတော့ပါအောင်နော်ခေတာပြီးလို့ရှိရင်အနောက်ချင်းဖြစ်လေးရပြီဆိုရင်ရှေ့ချမ်းကိုလည်းအခုလိုမျိုးလေးပေါ့နော်ဒီလေပင်တိုင်းလို့ရတဲ့အဖြေလေးတိုင်းပဲလာပြီးတော့အခုလိုလေးမှတ်ထားပြီးမှဖြစ်ပါတယ်အဲ့ဒီကနေပြီးတော့ပေါ့နော်ဆိုတော့နေပြီးတော့အခုလိုမျိုးလေးဒီလိုမျိုးဘယ်လိုပြောမလဲဆိုလို့ရှိရင်ဒေါင်းမန်လေးတိုင်းဆွဲလိုက်မှဖြစ်ပါတယ်ဟုတ်ပြီနော်ဒေါင်းမန်လေးပေါ့နော်ပြီးလို့ရှိရင်ဆိုတော့အခုဆွဲလိုက်တဲ့ဒေါင်းမန်မြင်လေးကနေပြီးတော့ပေါ့နော်ဆိုတော့အတွင်းထဲကို0ကနေပြီးတော့ဘယ်လောက်လဲဆိုရင်0.5 cm ပေါ့နော်လက်မနဲ့ဆိုရင်2စိတ်စာလောက်ကလေးဘာလို့လိုက်မလဲဆိုရင်ဒီ stick လေးကိုစားပေးလိုက်မှဖြစ်ပါတယ်အခုလိုပုံစံလေးပေါ့နော်ပြီးလို့ရှင်းတော့ပေါ့နော်ဆိုတော့ကအရှိလည်းပဲအပိတ်ကလေးဖြစ်တဲ့ကြောင့်မို့ဒါလေးကိုဆိုတော့အပိတ်ကလေးခုလိုလေး on 4ပုံစံလေးပေါ့နော်ဘာလို့လိုက်မလဲဆိုရင်တင်ကေးသားလေးထားပြီးတော့ကိုက်ပေးရမှာဖြစ်ပါတယ်ဟုတ်ပြီပေါ့နော်ဆရာကဒါကဘာလဲဆိုလို့ရှိရင်ပေါ့နော်ဆိုတော့ပတ်တန်လေးကိုပြန်ပြီးတော့ကူရပါမယ်နော်ဘာလို့လဲဆိုတော့
ဒီအပိတ်ကလေးကူးလိုက်ပြီးတော့ပေါ့နော်ဆိုတော့ကနေပြီးတော့ဒီလိုကူးလိုက်တဲ့ဆိုရင်ပေါ့နော်ချွန်းနေတတ်တယ်ပေါ့နော်ချွန်းနေတတ်တဲ့အချိန်မှာဆိုတော့ကဘယ်လိုပြန်ဖြေရမလဲဆိုတာကိုဆရာကတစ်ချက်ပြပေးပါမယ်ဟုတ်ပြီပေါ့နော်ဆရာတို့ပေါ့နော်ကူးတဲ့အချိန်မှာလေးဆိုတော့ဘယ်လိုဖြစ်သွားလဲတက်လဲဆိုလို့ရှိရင်တော့ပေါ့နော်အခုဆရာပြလိုမျိုးလေးဒီလိုလေးချွန်းနေတတ်တယ်ပေါ့နော်အဲ့လိုချွန်းနေတာလေးကိုပေါ့နော်ဆရာကနေပြီးဘယ်လိုလုပ်မလဲဆိုရင်အဲ့ဒီဟာလေးကိုအခုလိုမျိုးလေးပေါ့နော်ဆရာဆက်တဲ့လိုမျိုးလေးပြပြလေးဘာလုပ်ပေးမလဲဆိုရင်ထည့်ပြီးတော့ပြန်ပြီးတော့ဆက်ပေးပါနော်ပြီးလို့ရှိရင်တော့ပေါ့နော်ဆိုတော့အပေါ်ကနေအောက်ကို2 cm ပေါ့နော်လက်မနဲ့ဆိုရင်ဘယ်လောက်လဲဆိုရင်6စိတ်လောက်အခုလိုချပြီးတော့ mark လေးတစ်မှတ်လိုက်ပါမယ်။ mark ပြီးတော့ပေါ့နော်ဆိုတော့ကနေပြီးတော့ stick ပုံစံလေးပေါ်တော့အောင်ပေါ့နော်အခုလိုမျိုး white ကလေးပါလုပ်လိုက်မယ်ဆိုရင်ဆွဲလိုက်မှာဖြစ်ပါတယ်။အားလုံးပဲမြင်လားမသိဘူးเนาะအခုလိုပုံစံလေးဖြစ်ပါတယ်။ပြီးလို့ရှိရင်တော့ပေါ့နော်ဆိုတော့ခုနကတော့ကူထားရဲပေါ့နော် stick စာပမာဏလေးတိုင်းကိုဆိုတော့ကတ်ချီလေးနဲ့ခိုက်ထုတ်ပေးလိုက်လို့ရပါပြီเนาะဒါဆိုရင်ပေါ့နော်ဆိုရင်တူတူတစ်ဆက်လိုက်ကြည့်ပေးပါဟုတ်ပြီပေါ့နော်ဒါဆိုရင်တော့ပေါ့နော်ဆရာတို့လိုချင်တဲ့ pattern လေးအားလုံးလည်းရလာပြီဖြစ်ပါတယ်ဒီပေါ့နော်ဆရာတို့ကတော့ဗာလဲဆိုလို့ရှိရင်မိထားတဲ့ပုံတွေအတိုင်းလေးပဲအားလုံးကို pattern လေးယူပြပေးသွားတာဖြစ်ပါတယ်အားလုံးမရကြလိမ့်မယ်လို့လည်းမျှော်လင့်ပါတယ်ပေါ့နော်ဟုတ်ပြီပေါ့နော်ဒီ inch design လေးကိုပေါ့နော်မိထားတဲ့ပေါ့နော်ဒီ comment ပိုင်ရှင်ကလည်းပေါ့နော်ဆရာတို့တဘောချနဲ့တက်လိမ့်မယ်လို့မျှော်လင့်ပါတယ်ခေဒါဆိုရင်ပေါ့နော်ဆရာတို့နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြတာပေါ့နော်အားလုံးပဲကျေးဇူးတင်ပါတယ်တင်စနာရှင်းလည်းတခုမှန်ခဲ့လို့ရပါတယ်အားလုံးပဲကျေးဇူးတင်ပါတယ်